delivery van ကားတွေကိုပြင်ဆင်တင်သွင်းတဲ့အပေါ်တန်ကြီးတုံမြင့်ကောက်ခံတာကြောင့်မော်တော်ယာဉ်တင်သွင်းသူတွေကဆန္ဒပြခဲ့ကြပါတယ်ဒီသတင်းကိုစုမိုးအောင်ကပေးပို့ထားပါတယ်ရှင်ဟုတ်ဆိုစီအားတန်ကြီးကွန်လပ်ပင်းရေကုမ္ပဏီရောက်ထုတ်တာတဲ့ delivery van ကားတွေကိုပြင်ဆင်တင်သွင်းတဲ့အပေါ်တန်ကြီးတုံမြင့်လိုက်တာကြောင့်ကားတင်သွင်းသူ20ကျော်ကဇူလိုင်လ24ရက်နေ့ကတာမွေတိုင်မှာဆန္ဒပြခဲ့ကြပါတယ် delivery van ကားတွေကိုမတော်ရင်တင်သွင်းခြင်းနဲ့သက်ဆိုင်တဲ့လုပ်ငန်းကြီးကြပ်ရေးကော်မတီရဲ့2018အစည်းအဝေးဆုံးဖြတ်ချက်အရမူရင်းဆိုင်ရုံတော်မဟုတ်တဲ့ကားတွေကိုဒဏ်ကျင်းမြစ်တင်ကောက်ခံလိုက်တာကြောင့်အခုလိုဆန္ဒပြတာလို့ဆိုပါတယ်2014 15 16 18 16 3လာခဲ့ပြီးတော့2019နှစ်ကုန်ပြီးတော့2018နှစ်ဆန်းကြမှာဘလို့မူဝါဒအသစ်ထွက်လာလဲဆိုတော့ဒီကားတွေဒီ original delivery ပင်မဟုတ်ဘူးဒါကြောင့် original delivery မဟုတ်တဲ့အတွက်ကြောင့်ဒါတွေကိုဒဏ်ရိုက်မယ်ဆိုပြီးတော့တို့ကဒဏ်ရိုက်ပါတယ်တန်ရတဲ့ကမှာတန်ကြီးကအရင်များပြတဲ့ကြောင့်ကျွန်တော်တို့ကမဆောင်နိုင်ပါဘူးမဆောင်နိုင်တဲ့ကြောင့်ကျွန်တော်တို့ကကြီးကော်ကိုနေပြည်တော်ကိုသွားပြီးတော့အခုနဒီကြီးကော်အဖွဲ့ကိုကျွန်တော်တို့ကသွားပြီးအချိန်ချင်းတင်ပြပါတယ်ဒီတန်ကြီးတွေတော့ကျွန်တော်တို့မဆောင်နိုင်ဘူးငကိုကလည်းတန်မရက်ခဲ့ဘူးကျွန်တော်တို့တင်ပြတယ်ဒါပေမဲ့တို့ကဟိုနည်းနည်းလေးပဲမဖြစ်ဆက်လောက်လေးပဲရှော့ပြီးတော့ကျွန်တော်တို့ကမဆောင်နိုင်တဲ့ကြောင့်အခုလိုဆန္ဒပေါ်ထုတ်တာဖြစ်ပါတယ်အကောက်ဆုံးဦးစီးဒါတာကလည်းအဲဒီကားတွေကိုအော့စုလေးစုခွဲလိုက်ပြီးမိုးရင်ဆက်ရုံထုတ်ကားတွေဖြစ်တဲ့အော့စုအေနဲ့ဘီကိုတန်ကြီးကလုံးခွင့်ပေးခဲ့ပါတယ်အုတ်စုစီကိုတော့ကာတန်ဘိုးရဲ့တဝက်တန်ကြီးကောက်ယူပြီးအုတ်စုဒီကိုတော့ကာတန်ဘိုးအတိုင်းတန်ကြီးကောက်ယူခဲ့တာပါအဲဒီကားတွေကို2014ခုနှစ်ကစတင်ကတင်သွင်းပေးခဲ့တာဖြစ်ပြီးဘေးမှာတံပြားပိတ်ထားဖို့ဒရိုင်ဘာနဲ့ကားနောက်ကန်းကိုတံပြားပိတ်ထားဖို့နောက်ကန်းကိုကျန်းပြင်းတဲ့တပြေးတည်းဖြစ်ဖို့နဲ့အနောက်ကန်းကိုထိုင်ကုန်မပါဖို့သတ်မှတ်ထားပါတယ်လက်ရှိတန်ကြီးတုံ့ပြန်မှုကိုအခုနှစ်ဇန်နဝါရီလ30ရက်နေ့စီဝေးကနေစတင်ပြောင်းလဲလိုက်တာကြောင့်ရန်ကုန်စေကမ်းမှာရှိတဲ့ကားစီ58စီးဟာအသိမ်းခံရမှာဖြစ်ပြီးမြောက်ရီနေဆက်ကကားအစီး800ကျော်ဟာတရားမဝင်ပြည်တွင်းကိုဝင်ရောက်နိုင်တယ်လို့ဆိုပါတယ်ကျွန်တော်တို့ဆိုလိုတာ group စီမှာရှိတဲ့ကားတွေကဒန်ကြီးကင်းကိုကင်းကိုကင်းလို့ပေးရမယ့်ကားတွေဘာဖြစ်လို့လဲဆိုတော့အစိုးရတင်ဝင်တင်သွင်းခိုင်းတာလို့တင်သွင်းလာတဲ့ကားတွေဖြစ်တဲ့အတွက်ကို group စီကိုဒန်ကြီးကင်းလို့ပေးဖို့တောင်းဆိုမယ် group ဒီသည်အစိုးရကပဲတင်ဝင်ခွင့်ပြုထားတဲ့ license နဲ့ပဲတွင်းလာတယ်ဥပမာလူစီးကားတွေဖြစ်တဲ့အတွက်ဒန်ကြီး shop ပေါ်ပေးဖို့ကိုဆက်လက်တောင်းဆိုပါမှာဆန္ဒပြသူတွေက delivery van ကအုပ်စုစီကိုတန်ကြီးကင်းလို့ခွင့်ပေးဖို့အုပ်စုဒီကိုကားတန်ဘိုးရဲ့တဝက်တန်ကြီးတက်မှတ်ပေးဖို့ရန်ကုန်စေကမ်းမှာ6လောက်လောက်တားဆီးခံရရတဲ့ကားတွေကိုစေကမ်းကလျှော့ပေးဖို့နဲ့တည်ငြိမ်တဲ့မတော်ရင်မူဝါဒထုတ်ပြန်ပေးဖို့တည်ရွေးခွင့်လိုဥပဒေတွေကိုလုံးမရှိဘူးလို့ကြွေးကြော်ဆန္ဒပြခဲ့ပါတယ်ကျွန်တော်ကစုမှုအောင်ပါ